အိမ်မှာကတော့မပြင်းရဘူးဘယ်သူမှမပြင်းရဘူးပေါ့နော်နောက်ပြီးတော့အဲသူကလမ်းရှောင်နေပြီးတော့ဟိုလိုက်ဆွဲနေရတာပေါ့နောက်ကနေတကောက်ကောက်ကြည့်နေရတာဗျမျက်စိတောက်တောက်ကြည့်နေရတဲ့အကျွယ်ဖြစ်နေပြီလို့တော့ထင်ပါတယ်ဟုတ်အသေးဆွဲပေါ့သူကတော့အဲဒီအဖိုးဘွားတွေအဲညီကိုမောင်နှမဆိုတာဘယ်လိုပြောမလဲအဲသူ့မှာလဲသူ့နဲ့အဲမွေးချင်းတူတဲ့အခြားအမျိုးတွေလည်းရှိတယ်ဆိုတော့လေအဲအဲ့လိုမျိုးတွေလာတယ်နောက်ပြီးတော့အကူကြီးရဲ့ကလေးလာရောက်သွေးဆိုလဲအိမ်ကိုလာလေတဲ့အချိန်မှာသူတို့အရန်အလိုလိုပျော်ပျော်ရွှင်ရွှင်ပေါ့နော်သူတို့တွေကအဲ့လိုမျိုးတွေတော့တယောက်နဲ့တယောက်တော့မသိတတ်နေပြီအဲ့လိုမျိုးတွေဝန္ဒနာပါလာဆိုတော့သူကတော့ဒီ fashion mind နဲ့ပတ်သက်ပြီးတော့သူဝန္ဒနာကြီးပါလေအဲဝန္ဒနာကြီးရဲ့ဆိုတာကတော့အခုဟိုအနုပညာနဲ့ပတ်သက်ပြီးတော့သူအဲဟိုပေါ့နော်ကျွန်တော်အနေနဲ့ကတော့သူနဲ့ဒီကို live နဲ့ဆက်နွယ်နေတဲ့အကြောင်းအရာမျိုးလေးတွေဆိုလို့ရှိရင်တော့ကျွန်တော်ရိုက်ဖြစ်ပါတယ်ပေါ့နော်တခြား character တွေကိုဝင်ပြီးတရုပ်ဆောင်ဖို့ဆိုတော့မလွယ်ပါဘူးတကယ်တမ်းဆိုရင်ဟုတ်အာရှိပါတယ်အဓိကတော့ကျွန်တော်တို့ဇလန်ဖတ်နေတဲ့အချိန်မှာလည်းပြောဖြစ်တယ်ပေါ့နော်နောက်ပြီးတော့ဇက်ကောင်တွေရွေးချယ်တဲ့အချိန်မှာလည်းတိုင်ပင်ဖြစ်ပါတယ်နှစ်ယောက်ဟုတ်အနုပညာကတော့ကျွန်တော်တို့ကဟိုအနုပညာနဲ့ဖက်တန်းခဲ့တဲ့လူတွေမှာတော့လူပညာသွေးရတော့အနေများတော့ပါမှာပေါ့နော်ဒါပေမဲ့သူ့ရဲ့ပါရမီအခမ်းဆိုတာလည်းလိုပါသေးတယ်ဆိုတော့ကလေးရဲ့ဖြစ်တည်မှုကတော့ကျွန်တော်ပြောနေကြတိုင်းပါပဲသူ့ကိုတော့အရင်ကြီး pressure မပေးဘူးပေါ့နော်သူ့စိတ်ထဲမှာရှိလာတဲ့အပေါ်မှာမူတည်ပြီးတော့လည်းဒါဒီပါကတော့ပံ့ပိုးပေးရမှာပေါ့တုံ့ပြန်ကြတာတော့ဒီလို music နဲ့ပတ်သက်ပြီးတော့နည်းနည်းလက်ကလေးရဲ့ခြေလေးတော့လှုပ်တတ်နေပြီပေါ့အဲ့လိုမျိုးလေးတော့တွေ့ရတယ်ပေါ့နော်အဲ့လိုမျိုးဟုတ်ပါဘယ်ပို့ပါလေလို့တော့ပြောလို့ရပါတယ်ဗျာဟုတ်ပလန်ကတော့ဖြစ်လာတဲ့ပုံမှာပဲကျွန်တော်တို့ကအဆုံးပြရမှာပေါ့နော်ဆိုတော့အဲ့လိုမျိုးကြီးတော့ကြိုပြီးတော့ဟို future ကြီးတော့အရင်ကြီးတော့ family line နဲ့ပတ်သက်ပြီးတော့လှုပ်ထားရမျိုးတော့မရှိပါဘူးဗျာအမတ်တရားက तू ကအဲ့ခကြီးသွားတဲ့ block မှာမှစပြီးတော့ तू ကလမ်းစပြီးတော့ဟိုပေါ့နော်ဟိုလျှောက်ပြတဲ့သဘောဖြစ်သွားတာပေါ့နော်အိမ်မနေရင်တလန်းစားနလန်းစားနေပြီးတော့မှခီးသွားတဲ့အဲ့ငွေဆောင်မှာပို့ပြီးတော့လမ်းလျှောက်ဖြစ်သွားတာပေါ့အဲ့တော့ဟိုမှတ်တမ်းလေးလေးတင်ဖြစ်ရင်လည်းအဲ့ဒါလေးကိုဟို edit လုပ်ပြီးတော့အာ YouTube မှာတင်ဖြစ်သွားတာပေါ့နော်ဆိုတော့ကိုယ်ကကိုယ်တိုင်ကြောက်တဲ့ပုံတင်နေနောက်ပိုင်းတော့ဒါကိုချင်းတော်လေးပါပါလာပြီးတော့အဲ့ဟာလေးလေးပြောပေးပါဟုတ်ကဲ့ဒီကတော့ကျွန်တော်ရဲ့ဟိုဟာပေါ့ဒီလိုမျိုး family life ကလေကျွန်တော်ရဲ့ပရိသတ်လည်းမြင်ကျင်ခဲ့တာနှစ်ပေါင်းမနည်ဘူးဆိုတော့ကျွန်တော်အနေနဲ့ဟိုတကယ်ဒီ family life ကိုပိုင်ဆိုင်ထားတဲ့အချိန်မှာဓာတ်ပုံတွေပို့ရိုက်ဖြစ်တယ်ပေါ့နော်မှတ်တမ်းလည်းပို့တင်ဖြစ်တယ်ပေါ့နောက်ပြီးတော့ဒီလိုမျိုးပဲဟိုပရိသတ်တွေမြင်အောင်လဲဟိုပြပေးတဲ့သဘောပါပဲဗျာဟုတ်ဒီနေ့ရောဒါဘယ်လိုမျိုးလေးပါချသွားတယ်ဆက်မီလိုက်လဲအာအာ live ကပို့ပြီးတော့ဘယ်လိုပြောရမလဲဟိုစူးစူးပြပြနဲ့ပေါ့နော်ဟိုကြည်နူးစရာ live လေးပို့ဖြစ်သွားတာပေါ့ဟုတ်မိသားစုဖြစ်သွားတော့လေဟိုကြည်နူးလေးရောဟိုဒါအေးရဲ့အသေးစိတ်ဖြစ်နေတာအဲဒီတော့ပါအာအသေးစိတ်ပေါ့ तू ကတော့အဲဒီအဖိုးဘွားတွေအဲညီကိုမောင်နှမဆိုတာဘယ်လိုပြောမလဲအဲသူ့မှာလဲသူ့နဲ့အဲမွေးချင်းတူတဲ့အခြားအမျိုးတွေလည်းရှိတယ်ဆိုတော့လေအဲအဲ့လိုမျိုးတွေလာတယ်နောက်ပြီးတော့အကူကြီးရဲ့ကလေးလာရောက်သွေးဆိုလဲအဲအိမ်ကိုလာလေတဲ့အချိန်မှာသာသူတို့အဲအရန်အဲ့လိုပြောပျော်ပျော်ရွှင်ရွှင်ပေါ့နော်သူတို့တွေကအဲ့လိုမျိုးတွေတော့တယောက်နဲ့တယောက်တော့အဲ့လိုသိတတ်နေပြီအဲ့လိုမျိုးတွေအေးလဲအဲ့လိုဆူဆူညာလေးဖြစ်နေတာပေါ့နော်ဟုတ်တယ်ခင်ဗျာတော့ကြောင်းလေးတော့တွေ့နေတယ်အော်အိမ်မှာကတော့မပြင်းရဘူးဘယ်သူမှမပြင်းရဘူးပေါ့နော်နောက်ပြီးတော့အဲသူကလမ်းရှောင်နေပြီးတော့ဟိုလိုက်ဆွဲနေရတာပေါ့နောက်ကနေတကောက်ကောက်ကြည့်နေရတာပေါ့မျက်စိတောက်ကြည့်နေရတဲ့အကျွယ်ဖြစ်နေပြီလို့တော့ထင်ပါတယ်ဟုတ်ဒီမှာအားလည်းရက်တည်းဆိုရင်ကိုမြင်တဲ့ကလေးတည်းရအောင်ပါအားလည်းရက်တည်းဆိုရင်တော့ကလေးနဲ့အမြင်နဲ့နေဖြစ်တယ်ပေါ့နေတယ်ဆိုတော့ဒါထိန်းတဲ့သဘောပါပဲအဲဒါမဲ့အချိန်တိုင်းတော့လည်းမဟုတ်ဘူးပေါ့နော်နေတော့နေဖြစ်ပါ